မင်္ဂလာပါကျွန်တော်ရဲ့ခြေတော်ဓမ္မမိတ်ဆွေတွေအားလုံးကျမ်းမာချမ်းသာကြပါစေကျွန်တော်တို့ဒီလိုလေးဗီဒီယိုလေးတွေမတင်ဖြစ်တာလည်းကြာပြီမလွင့်ဖြစ်တာလည်းကြာပြီပေါ့နော်အဲဒီရက်ပိုင်းနေမှာကျွန်တော်တိတ်နေလို့မကောင်းတာလေးလည်းပါတယ်လို့အလုပ်တွေလည်းများနေတယ်ပြီးတော့တချို့သောဟိုရရကိစ္စအတွက်ပစ္စည်းတွေကခက်ခဲလေးလိုက်ရှာနေရတာလေးလည်းရှိရပေါ့နော်ပြီးတော့ခကြီးထွက်နေရတာလည်းရှိတဲ့အခါကျတော့ကျွန်တော်ရဲ့ဓမ္မမိတ်ဆွေတွေကိုကျွန်တော်ဘက်ကပြစ်ထားတယ်လို့ဖြစ်တယ်ပြီးတော့ကျွန်တော်တို့အိမ်သားမှာဒီရက်ပိုင်းကအလူတွေပေါ်တယ်ပေါ့နော်အလူတွေပေါ်တော့အိမ်မှာစောင်းပေါက်တွေဆူတယ်ပဝန်းကျင်စောင်းပေါက်တွေဆူတဲ့အခါကျတော့မလွတ်ပြစ်တာကြီးကြာသွားတာပေါ့နော်ဒီနေ့မှာတော့ကျွန်တော်ရဲ့ချစ်တော်ဓမ္မမိတ်ဆွေတွေကိုကျွန်တော်စကားလေးပြောချင်တဲ့အခါကျတော့ကျွန်တော်ရဲ့ကိုယ်ွယ်နေတဲ့ကျွန်တော်ရဲ့အပါဝိစာကိုပေးတယ်အပါကကျွန်တော်ရဲ့ခုနှစ်ရဲ့သားသမီးတွေကိုကျွန်တော်ဗားလေးတွေမြဲဝေမြပြီးဗားလေးတွေမြဲပြောရင်ကောင်းမလဲလို့ပေးတဲ့အခါမှာအပါကဗားမိတ်ပေးလဲဆိုတဲ့အခါကျတော့ဟုတ်ပါတော့เนาะအဲလူဘဝကြီးမှာလူတွေမဖြစ်မနေတည်တည်နဲ့အရာ၃ခုရှိတယ်တဲ့နံပါတ်၁ကတော့မြစ်စရာစိတ်ပေါ့အဲမြစ်စရာစိတ်ဘယ်လောက်ထိကြောက်စရာကောင်းတယ်မြစ်စရာစိတ်ကဘာနဲ့အလားတန်တူလဲဆိုတာပေါ့เนาะနောက်ထပ်နံပါတ်၂ခုကကြတော့အဲဟိုပါတော့အကုသို့ပေါ့အကုသို့ကဘယ်လောက်ထိကြောက်စရာကောင်းတယ်နောက်တစ်ခုကအကုသို့ပေါ့ကုသို့ဟာဘယ်လောက်ထိအကြောင်းထူတယ်အဲ့ဒီ၃ခုကိုအကျေတဝင်းထပ်ပြီးတော့ကျွန်တော်ရဲ့ခြေတော်ဓမ္မမိတ်ဆွေတွေနဲ့အတူတူဆွေးနွေးဖလှယ်ကြမယ်ပေါ့เนาะအဲ့တော့မြစ်စရာစိတ်နဲ့ပတ်သက်တာလေးကိုစပြောမယ်ပေါ့အဲလူတွေကလေမြစ်စရာစိတ်ကိုတော်တော်ထားကြတယ်တယောက်နဲ့တယောက်မနာလိုခြင်းမနာလိုဝန်တိုဖြစ်ခြင်းမြစ်စရာစိတ်ဖြစ်ခြင်းတဦးကိုတဦးပြိုင်ခြင်းပေါ့เนาะအဲ့လိုရှင်ပြိုင်ခြင်းပေါ့เนาะအဲ့လိုတွေတော်တော်ထားကြတယ်ပေါ့တချို့ကြောင့်လည်းပြောတယ်ရှင်ပြိုင်ခြင်းရှိမှတိုးတက်တာတဲ့အဲ့ဒီစကားကရာနှုန်းပြမမှန်ဘူးခင်ဗျအမှန်တကယ်ကတော့တိုးတက်ဖို့ရှင်ပြိုင်စရာမလိုပါဘူးပုံမှန်လျှောက်လန်းနေဖို့ပဲလိုတယ်တနေ့တလံပကံပဲမရွေ့ဆိုသလိုလမ်းလျှောက်နေတဲ့သူပုံမှန်သွားနေတဲ့သူပုံမှန်အလုပ်လုပ်နေတဲ့သူကတော့တနေ့နေ့တစ်ချိန်ချိန်မှာနေရာတစ်ခုကတော့ရောက်လာမှာပဲပေါ့နော်မသွားပဲထိုင်နေတဲ့သူအတွက်ကနေရာမရှိသလိုရောက်ဖို့ခရီးပန်းတိုင်ဆိုတာလည်းရှိမှာမဟုတ်ဘူးသွားနေလုပ်နေတဲ့သူအတွက်ကတော့နေရာတစ်ခုနဲ့တူခရီးလမ်းဆုံးပန်းတိုင်ဆိုတာရှိနေမှာပဲလေနော်အဲအဲ့တော့ဒီမြစ်စရာစိတ်ကတော်တော်ကြောက်စရာကောင်းတယ်မြစ်စရာစိတ်ကိုကျွန်တော်ဗာနဲ့ဥပမာထပ်ပြီးတော့ပြခြင်းလဲဆိုလို့ရှိရင်ကျွန်တော်တို့ဒီဟိုပြည်ဦးလည်းမှာနေတဲ့ဒီအိမ်တဲ့အိမ်နဲ့ဥပမာပေးခြင်းလဲပြင်းလင်းကအရန်အေးတဲ့ခါကျတော့ကျွန်တော်တို့အိမ်ကြီးကြီးမားမားဆောက်ပြီးအဲ့အိမ်ထဲမှာကျွန်တော်တို့မီးဖိုလေးတွေထည့်လိုက်တယ်ထင်းမီးဖိုလေးတွေထည့်လိုက်တယ်အဲ့ထင်းမီးဖိုလေးကကျွန်တော်တို့အေးနေတဲ့အချိန်မှာတော့အဲ့ထင်းမီးဖိုလေးကကျွန်တော်တို့နွေးထွေးစေတယ်အလင်းရောင်ပေးစေတယ်နေလို့ကောင်းတဲ့နွေးနွေးလေးအိမ်ထဲမှာထင်းမီးဖိုရဲ့အငွေ့ထံပေါ့နော်အေးဒါပေမဲ့ပူလာတဲ့အချိန်ကျရင်တော့အဲ့ဟာကြီးကကိုတအားပူလောင်ပြီးတော့မှဘလို့မှနေလို့မဖြစ်ပဲချွေးချွေးချွေးပေါက်တွေကြပြီးတော့ဒုက္ခတော်တော်ဖြစ်စေတယ်မြစ်စရာစိတ်ကအဲ့လိုပဲခင်ဗျမြစ်စရာစိတ်ထားတဲ့သူကအဲ့တစ်ဖက်လူကိုကိုတာနေတယ်ငါနိုင်နေတယ်ပေါ့ငါသူ့ထက်တာလွန်ကောင်းမွန်နေတယ်ငါသူ့ထက်နိုင်နေတယ်လို့ကိုထင်မိတဲ့အချိန်ကြလို့ရှင်ရတော့အခုနကျွန်တော်တို့အေးတဲ့အချိန်မှာထင်မိပုံကြီးနဲ့အိမ်ထဲမှာနေတယ်လို့ပဲနှွေးနေတာပေါ့ဟာငါသူ့ထက်တာသွားပြီငါသူ့ထက်ပို့ပြီးတော့ follower များတယ်ပေါ့ဒါဥပမာပေါ့နော်ငါသူ့ထက်ပို့ပြီးတော့ million view တွေရှိတယ်အဲငါသူ့ထက်ပို့ပြီးတော့အဆင်ပြေတယ်ငါသူ့ထက်ပို့ပြီးချမ်းသာတယ်အောင်မြင်တယ်အဲဒီလိုတွေတွေးမိပြီဆိုလို့ရှင်ရတော့အဲ့လိုတွေးမိတဲ့အချိန်လေးမှာတော့ခုနကထင်မိပုံအေးတဲ့အချိန်ကျွန်တော်တို့နေနေတယ်လို့ပဲကျွန်တော်တို့နှွေးနှွေးလေးနဲ့နေလို့ကောင်းနေတယ်ပေါ့နော်အဲအဲ့လိုကနေတဆင့်ကိုကြရှုံးသွားပြီကိုလိုင်းလိုင်းနဲ့မောလာပြီကိုအဆင်မပြေတာတွေများလာပြီဆိုရင်ဘာနဲ့ပြန်တူသွားပြန်တယ်လဲဆိုတဲ့ခါကျတော့ခုနကထင်မိပုံလိုပဲရာသီဥတုပူတဲ့အချိန်မှာအဲ့ထင်းမိပူရာပူနေတယ်လို့ပဲကိုလည်းအယံပူလာရတာပေါ့နော်အာသူငါ့ထက်အယံတာသွားပြီကျဲငါ့ကိုသူမဟုတ်တာတွေပြောနေပြီငါစူးစမ်းတာနဲ့ဘာလို့ငါမအောင်မြင်တာလဲငါဘာဖြစ်လို့လဲဆိုတော့ပူလာမှုတွေမိကွန်ပေါင်းများစွာရင်ဒုက္ခဒုက္ခတွေဖြစ်ရတာပေါ့နော်အဲ့တော့ပြောမယ်ဆိုရင်မြစ်စရာစိတ်ကအဲ့ဒီထင်းမိပူကြီးဘေးမှာရှိနေတယ်လို့ပဲအဲ့လိုအပ်တဲ့အချိန်မှာကိုစိတ်ကကြည်တဲ့အချိန်မှာတော့ကိုအဲ့ထင်းမိပူကကို့အတွက်အသုံးတဲ့သလိုနဲ့ကိုယ်စိတ်ကမထားတတ်တဲ့အချိန်ကိုရောက်ပြီဆိုရင်အဲ့ချင်းမီပူလိုပဲကိုယ်ပူလောင်စေတယ်ဒါကတော့မြစ်စရာစိတ်နဲ့ပတ်သက်တဲ့ဒီပူလောင်စေနိုင်တဲ့အကြောင်းလေးတွေပူလောင်တတ်တယ်ဆိုတဲ့အကြောင်းလေးတွေကိုပြောပြတာပေါ့နော်အဲ့တော့အမြစ်စရာစိတ်ကိုထားတဲ့သူကထင်းမီပူတကူကင်ထားတာနဲ့အတူတူပဲတဲ့အဲ့ဒီမြစ်စရာစိတ်ကြောင့်မဖြစ်လာလဲဆိုတော့အခုတို့ဖြစ်လာတယ်ခင်ဗျာကိုကအဲ့မြစ်စရာစိတ်ကိုထားလိုက်မိတဲ့အတွက်ကြောင့်လူတစ်ဖက်သားအပေါ်အကုသိုလ်တွေပြုလုပ်ဖို့ကိုနဲ့ကလည်းအကုသိုလ်တွေပြုလုပ်ဖို့အကုသိုလ်မကြောက်မရွံ့လုပ်ချင်တဲ့စိတ်တွေပေါ်လာတယ်။ဒီလူကိုနိုင်ဖို့အတွက်တမာသောနီးမတမာသောနီးမယူတာသောနီးယူတာသောနီးမျိုးစုံတွေလှုပ်လာတယ်။အကုသိုလ်လှုပ်ချင်းမလှုပ်လှုပ်ပြီးတော့အကုသိုလ်အကြောင်းကိုမသိတော့ဘူးပေါ့နော်။အကုသိုလ်ကလည်းဘာနဲ့တူတယ်လဲဆိုတဲ့အခါကျတော့မြတ်စွာဘုရားရှင်ကိုနိုင်ကိုကဟောပြီးသားစစ်သားတို့တဲ့တန်တရာကတူတာမဟုတ်ဘူးလဲနေတာ။တွားနေတဲ့တန်တရာထဲမှာတဲ့တဲ့ဟာအကုသိုလ်အထုပ်ကိုကင်သွားတယ်ဆိုရင်ပုတ်ဤနန်စော်ပြီးအရေးတစ်ဆက်ဆက်ကြနေတဲ့အထုပ်တစ်ထုပ်ကိုတင်ကင်သွားတယ်လို့ပဲတင့်ကိုဘယ်သူမှကူချင်းကဲချင်းမေးချင်းပြောချင်းခေါ်ချင်းမှမဟုတ်ဘူးတဲ့ဒါကြောင့်မို့အကုသိုလ်အထုပ်ကိုကင်ထားတဲ့သူကပ
ုတ်ဣနန်စုံနေတဲ့အထုတ်ထုတ်ကိုကင်သွားတာနဲ့အတူတူပဲအဲ့တော့ခုနအကုသိုလ်ကိုမကြောက်တဲ့သူတွေကအယံကိုအနက်အသက်ပြင်ပြီးတော့ပုတ်ဣနန်စုံနေတဲ့အထုတ်ကိုတင်ကင်သွားတယ်ဆိုတော့မမိပါနဲ့အဲ့အထုတ်ကြီးကင်ထားတာဘယ်သူမှကိုယ်ခေါ်ချင်ပါလဲပေါ့နော်အဲ့တော့မြင့်စရာစိတ်ကြောင့်အဲ့အကုသိုလ်တွေကိုမွေးဖွားတယ်အကုသိုလ်ကိုကိုယ်တိုင်လုပ်တယ်ဒါကြောင့်မြင့်စရာစိတ်ကတိတ်ကိုကြောက်စရာကောင်းပါလေနော်နောက်တစ်ချက်ကကြတော့ကုသိုလ်ပေါ့အဲ့ဒီမြင့်စရာစိတ်ကြောင့်အကုသိုလ်ဖြစ်လာတယ်လို့ပဲပေါ့အဲ့ဒီအကုသိုလ်ကိုလုံနေတဲ့အတွက်ကြောင့်ကုသိုလ်တရားနဲ့အလန်းကွာဝေးသွားတယ်ကုသိုလ်တရားဘာဆိုတာကိုမလေ့လာတော့ဘူးကုသိုလ်တရားလုပ်ဖို့ဆိုတာမစဉ်းစားတော့ဘဲနဲ့အဲ့ဒီအကုသိုလ်ထဲမှာပျော်ပွေပြီးတော့ကုသိုလ်တရားကိုအလိုနေမိသွားတယ်ကုသိုလ်တရားလုံနေတဲ့သူကအကုတရားအကုသိုလ်ကိုကြောက်သွားတယ်လို့ပဲအကုသိုလ်တရားကိုအငဲလုံနေတဲ့သူကလည်းကုသိုလ်တရားနဲ့ဝေးသွားတယ်အဲဘုရားရှိခိုးရင်မဘိုင်းဖြစ်မှလို့ဘုရားစာရင်ဘိုင်းရှက်တာလို့အဲ့လိုတွေဖြစ်လာတယ်ဒါကြောင့်လူတွေကအကုသိုလ်မှာပျော်မွေ့ရင်ရွှေပင်သားတော့ရွှေကြီးဇယိုက်ရှိတဲ့သူတက်တော့ဇယိုက်ရှိတဲ့သူဖြစ်သွားတယ်ဆိုတယ်လို့ပေါ့နော်အဲ့ဒါဒီသဘောလေးတွေပါပဲအဲ့တော့မြင့်စရာစိတ်ကြောင့်ပူလောင်ရမယ်ပူလောင်ခြင်းနောက်ဆက်တွဲမှာအကုသိုလ်တွေဖြစ်မယ်အကုသိုလ်ရဲ့နောက်ပိုင်းမှာကုသိုလ်နဲ့တဖြည်းဖြည်းချင်းအလန်းကွာဝေးသွားမယ်။ဒါကြောင့်တိတ်ကြောက်စရာကောင်းတဲ့မြစ်စရာစိတ်ကိုအခြေခံမထားပါနဲ့။ဂုံတုဂုံပြန်စိတ်တွေမထားပါနဲ့။ကိုယ့်ကိုယ်ကိုပူလောင်အောင်မလုပ်ပါနဲ့လို့အဘပြောတယ်။ပြီးတော့ခုနကကျွန်တော်ပြောသလိုအကုသိုလ်ဒုက္ခယူသွားမှလား၊ကုသိုလ်ဒုက္ခယူသွားမှလားကိုယ့်ကိုစဉ်းစားရမှာ။အကုသိုလ်ဒုက္ခပုတ်ဤနန်စော်နေတဲ့အထုတ်တထုတ်ဖြစ်တယ်လို့ကုသိုလ်ထုတ်ကကြတော့လေအမတန်မှမွေးကြိုင်လာတဲ့နတ်သစီးတို့နတ်သဖြူတို့အဲ့လိုမျိုးမွေးကြိုင်လာတဲ့အနက်မျိုးပေါင်းစုံထားတဲ့အထုတ်ထုတ်လိုပဲတဲ့ကုသိုလ်တရားပါသွားတယ်အဲ့လိုအထုတ်ထုတ်ဥပမာသူ့လက်ထက်မှာနတ်တဖြူသားလေးပါသွားတယ်နတ်တစီလေးပါသွားတယ်ဆိုရင်လူတွေကဟဲ့သူ့ရှာနတ်တစီနဲ့လေးနဲ့ရလိုက်တာသူ့ရှာနတ်တဖြူနဲ့လေးရလိုက်တာအဲ့ဒီအနက်လေးတွေကြောင့်အဲငါတို့နည်းနည်းပြပါဟဲ့ဆိုခေါ်ချင်ပြောချင်တဲ့သူတွေရှိတယ်အဲ့လိုပဲအဲ့ကုသိုလ်ထုတ်ပါသွားတဲ့သူဟာကိုရကိုယ်တယ်တောက်ပါတယ်မျက်နှာမြင်ချစ်ခင်အတန်ကြာတနာဆိုတဲ့စုတွေနဲ့ပြည့်တယ်အဲပြောတဲ့စကားတွေအောင်တယ်ဘာကြောင့်လဲသူ့ရဲ့အတိတ်ကပါလာတဲ့ကုသိုလ်ကံကြောင့်အဲ့တော့အဲ့ဒီလိုကုသိုလ်အထုတ်လေးတွေပဲယူသွားပါအကုသိုလ်အထုတ်လေးကိုထားခဲ့ပါလို့အဘကညွှန်ကြားပြပါတယ်ဘာဝိစာကပေါ့နော်အဲ့တော့ဒါကတော့ကျွန်တော်ဒီနေ့ကျွန်တော်ရဲ့ချစ်တော်ဓမ္မမိတ်ဆွေတွေနဲ့ဖလှယ်တာပေါ့အမြင်ကြီးတူတဲ့သူတွေရှိမယ်မတူတဲ့သူတွေရှိမယ်တကယ်လို့မတူဘူးဆိုရင်လည်းမတူတာလေးတွေ comment မှာလိမ္မာပါနတ်စွာတူနဲ့တူဆွေးနွေးဖလှယ်လို့ရပါတယ်ကျွန်တော်ကတော့ comment တွေကိုကျွန်တော်ကိုယ်နိုင်ပြန်လေးလည်းမရှိသလိုကျွန်တော်က comment တွေကိုတိတ်မဖတ်တဲ့သူပါအဲကျွန်တော်အလုပ်နဲ့ကျွန်တော်ကိုတိုင်ပတ်နေတဲ့ခါကျတော့ဒါပေမဲ့ကျွန်တော်ရဲ့ညီလေးတွေကျွန်တော်ရဲ့အထမင်းလေးတွေကအမြဲတမ်း comment ကိုတယူတစားတလေးတစားထားပြီးတော့ comment ပြန်ပေးပါတယ်ကျွန်တော်ရဲ့ညီလေးတွေကတချို့တော့နားမလည်တဲ့ဟာလေကျွန်တော်ပြန်တင်ပြပြီဆိုတော့ကျွန်တော်တခါတဆင့်ပြန်ပြပါရစေ။ချစ်တော်ဓမ္မမိတ်ဆွေတဦးချင်းတယောက်ချင်းစီကိုကျေးဇူးအများကြီးတင်ပါရစေ။တိတ်မကြခင်မှာချစ်တော်ဓမ္မမိတ်ဆွေတွေအတွက်ကောကျွန်တော်အတွက်ကောအကျိုးရှိစေမယ့်ကျွန်တော်ကိုယ်တိုင်ရေးဆက်ပြီးတော့ကျွန်တော်ကိုယ်တိုင်စိတ်ကူးပုံဖော်ထားတဲ့စုထူးပန်တော်ခွန်တာချိုးဆိုတဲ့ဇလန်ဒရဲအပိုင်း20ထွက်လာဖို့ရှိပါတယ်။အကြံလည်းဝင်ရအပေးပါအောင်။ဒီနေ့ညနဲ့တူတယ်စနေနေ့ညမှာလည်း Fortune TV ကနေပြီးတော့မြစ်တာဟူသည်ဆိုပြီးတော့ပရလောကသားလေးအကြောင်းတာဖာနှစ်ယောက်ကချစ်ချင်းမြစ်တာအကြောင်းလေးကိုရိုက်ထားတာလေးတင်ဆက်ထားတာရှစ်ခွဲတာပါလိမ့်မယ်။အဲ့ဒါလေးကိုလည်းဝင်ရအပေးပါအောင်။ဘာသာတရားလုပ်ဖို့လည်းမမိပါနဲ့အမှုပညာအလုံးနဲ့ဘာသာတရားနဲ့ဆက်နွယ်မှုမရှိဘူးတကယ်ဘာသာတရားလုပ်တဲ့သူတွေတကယ်ကမ္မထန်တရားတွေဥပဒနာတရားတွေအားထုတ်တဲ့သူတွေကအမှုပညာသမားတွေကိုစွန့်ပယ်ရတာမှန်ပါတယ်ကျွန်တော်ကိုယ်နဲ့ကလည်းအကြောင်းတစ်စုံတရားတစ်ခုကြောင့်ခီးတစ်ခုကိုရှောင်နေတဲ့သဘောပါပဲအချိန်တိုင်တော့အမှုပညာလုပ်ကိုကျွန်တော်ကိုယ်နဲ့ကလည်းစွန့်ခွာမှာပါဒါပေမဲ့ကျွန်တော်မှလည်းမကင်းရမကင်းချောင်းကျွန်တော်မှလည်းပေးဆက်စရာအကြောင်းလေးတွေရှိတဲ့အတွက်ကြောင့်ဒီအလုပ်ကလေးနဲ့လုပ်ပြီးတော့ငွေကြေးတပြားခိတခဏရှာနေတဲ့သဘောပါပဲအချိန်တစ်ခုရောက်ရင်တော့ဒီအလုပ်ကိုကျွန်တော်လည်းဆက်လုပ်ရမှာပါအဲ့လိုပြောလို့အမှုပညာလုပ်ကလုံးဝမကောင်းဘူးလို့ပြောတာမဟုတ်ပါဘူးကျွန်တော်တို့စိတ်သာရှင်စောဖရာဟောဆိုလို့စိတ်ကအဓိကပါပဲကိုယ့်ရဲ့စိတ်ကဒီအမှုပညာလုပ်ကိုငါချပြတယ်ပေးတက်ကိုငိုပြတယ်ရီပြတယ်ပေးတက်ကိုတုတ်ဆောင်တယုတ်ဆောင်ပြတာတွေကအစိတ်မဖြစ်ပဲဆေးဖြစ်နေတယ်ဆိုရင်ဆေးဖြစ်အောင်ပေါ်ပြပေးတဲ့ကုသတရားလေးရတော့ရနိုင်ပါပဲအဲ့တော့ကျွန်တော်အစိတ်ဖြစ်စေမဲ့ character ရတော့ရှောက်ပါတယ်အဲ့တော့ကျွန်တော်ရဲ့ချစ်တော်ဓမ္မမိတ်ဆွေတွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်အားလုံးကိုအများကြီးအများကြီးဆွေးစုအများကြီးအများကြီးကျေးဇူးတင်ပါတယ်စီပွားဥစ္စာဒီရလာတိုးတက်ကြပါစေစိတ်သွားတိုင်းကိုပါပြီးလို့ဆန္ဒရလည်းပြေဝကြပါစေမရှိတဲ့ဇကားကိုမပြောနိုင်ပဲလက်ဖြားမှာရွှေရည်ငွေတွေစိတ်နေတီးပြီးတော့ကိုယ့်ရဲ့ရှင်ထဲမှာရှိတဲ့ပီတိတွေနဲ့အတူဘဝမှာကံကောင်းခြင်းတွေကိုထက်ချက်မကွာရရှိကြပါစေကျွေးမြည်တွေလည်းရှင်းပါစေမတူတော်တွေရဲ့ရင်ကကင်ဝေးပြီးသူတော်ကောင်းတွေနဲ့တွေ့ပါစေကိုယ်မကောင်းကြံမဲ့သူတွေကိုကိုယ့်ဘက်ကခွာချနိုင်ပြီးကိုယ့်ရဲ့ကိုယ်ဆောင်နဲ့ဖုံးကန်တက်၍ဖရာတကူတရားတကူတန်ခါတကူအဘဝိဇာတွေရဲ့ဖုံးတကူဖြစ်ရင်သူမျိုး၅ပါးအနောက်ရှက်ကင်ဝေးပါစေလို့ဆုတောင်းမေတ္တာပို့သပေးပါရစေခင်ဗျာအားလုံးကိုကျေးဇူးအများကြီးတင်ပါတယ်